လုံးမဲမင်္ဂလာပါရှင်ကျွန်မနာမည်ကဒေါက်တာညင်ကိခိုင်ဖြစ်ပါတယ်ဆေးဝါးတုတ္တကဏ္ဍအနေကြိုဆိုပါတယ်ရှင်ဒီနေ့ဗီဒီယိုလေးကနေမျှဝေပေးခြင်းတဲ့အကြောင်းအရာကတော့ဇင်အားစေးရဲ့ကောင်းကျိုးတွေဆိုးကျိုးတွေအကြောင်းနဲ့ဒီနေ့ကိုပေါ့နော်ဇင်ကိုဘယ်လောက်တောက်သုံးတင်လဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ရှင်ဇင်းဆိုတာကတော့ဒီကျမတို့ခန္ဓာကိုယ်မှာမရှိမဖြစ်လိုအပ်တဲ့သတ္တုဓာတ်တစ်ခုဖြစ်ပါတယ်ရှင်။အဲကေရွေးပေါ့နော်ဇင်းဓာတ်မလုံလောက်ဘူးဆိုရင်ကျမ၏ပြဿနာတွေဖြစ်ပေါ်စေနိုင်တာဖြစ်ပါတယ်။ဇင်းဓာတ်ကပေါ့နော်ကျမတို့ခန္ဓာကိုယ်မှာဆိုရင်အစာတောက်ကနေလည်းရရှိနိုင်ပါတယ်အထူးသဖြင့်ဆိုရင်ပေါ့နော်ဒီပင်လယ်စာစားတောက်တွေဒီကြက်သားတွေတိုပူးတွေအစာရှိသည့်ဖြစ်ကနေရရှိနိုင်တယ်။ဒါပေမဲ့ပေါ့နော်ကိုယ်ကဒီတနေ့တာမှဒီအစာတောက်ကအစာတောက်ကိုပြည့်ဝအောင်မစားဘူးဆိုရင်တော့ဒီဇင်းပေါ့နော်ဖြည့်စွက်စာအားစေးကိုတောက်သုံးလို့ရပါတယ်။ဒီနေ့ကိုပေါ့နော်80မီလီဂရမ်ကနေပြီးတော့120မီလီဂရမ်ကြားကိုတောက်သုံးလို့ရပါတယ်ရှင်။အဲဒီဇင်းဒီဆေးတွေပေါ့နော်ဇင်းဖြည့်စွက်စာအားစေးတွေရဲ့ဒီကောင်းကျိုးတွေကတော့အများကြီးရှိပါတယ်ပထမဦးဆုံးတစ်ခုကတော့ဇင်းကတော့ဒီကိုယ်ခံအားကိုကောင်းမှုစေနိုင်တာဖြစ်ပါတယ်ရှင်ကျမတို့ကကိုယ်ခံအားဖွဲ့စည်းရဲ့စွမ်းဆောင်မှုတွေမှာဇင်းကပါရှိရဲ့အတွက်ကြောင့်မလို့သူကဒီကိုယ်ကဟိုယောဂခဏခဏဝင်တက်တယ်ခဏခဏဖျားတက်တယ်ဆိုရင်ဒီယောဂပူကကွယ်တဲ့အနေနဲ့ကိုယ်ခံအားကောင်းအောင်လို့ဇင်းအားစေးလေးကိုနေ့စဉ်တစ်နေ့တစ်လုံးတောက်သုံးပေးသင့်ပါတယ်ရှင်ဒုတိယတစ်ချက်ဇင်းရဲ့အကောင်းကျိုးတစ်ခုကတော့သူကအထူးသဖြင့်ဒီ1ပြည့်1 short out တက်တာစီနိုင်တာဖြစ်ပါတယ်ရှင်ဒီအထူးသဖြင့်ပေါ့နော်10နှစ်အောက်ကလေးတွေမှာဆိုရင် 1 ပြည့်1 short ကြောင့်တည်နှုံနေရများပါတယ်ဒီလိုမျိုးပေါ့နော်ကလေးတွေမှာအထူးသဖြင့် 1 ပြည့်1 short ဖြစ်တဲ့ဆိုရင်ဇင်းကိုပေါ့နော်အနည်းဆုံး10ရက်ခန့်တောက်သုံးခြင်းအားဖြင့်1ပြည့်1 short ကိုလည်းတက်တာစီနိုင်တဲ့အပြင်ပေါ့နော်ဒီ1ပြည့်1 short ထပ်မံဖြစ်မှုကိုလည်းကာကွယ်ပေးနိုင်တာဖြစ်တဲ့အတွက်ဒီဇင်းကတော့ဒီအစာရင်းလမ်းကြောင်းအတွက်လည်းအလွန်ရည်ကြီးရဲ့တူတဲ့တကူလည်းဖြစ်ပါတယ်ရှင်နောက်တစ်ခုကတော့ဇင်းရဲ့ကောင်းကျိုးနောက်တစ်ချက်ကတော့သူကဟိုဒီမှတ်ညံအားနဲ့ပေါ့နော်တင်ယူလို့အားကိုပို့ပြီးတော့ကောင်းမှုစေနိုင်ပါတယ်ဒါကြောင့်မလို့တချို့ကလေးအားစေးတွေမှာဆိုလဲဒီဇင်းဓာတ်ကပါရှိပါတယ်ရှင်ဒီအုံနောက်တွေရဲ့ဒီမှတ်ညံအားကောင်းဖို့အတွက်ဆိုရင်အုံနောက်မှာရှိရဲ့အာယုံကြောဆဲလေးတွေအုံနောက်ဆဲလေးတွေချိတ်ဆက်မှုတွေပြုလုပ်ရတယ်ပေါ့နော်ဒီလိုမျိုးချိတ်ဆက်မှုပြုလုပ်တဲ့အပိုင်းမှာဇင်းရဲ့ဟိုကုန်ဇင်းရဲ့ပေါ့နော်အာနိသင်ရလည်းပါရှိရဖြစ်တဲ့အတွက်ဒီအုံနောက်အတွက်လည်းအရေးကြီးပါတယ်ရှင်နောက်ဟိုဇင်းတိုက်ရဲ့ပေါ့နော်မရှိမဖြစ်အရေးကြီးရဲ့အစိပ်ပိုင်းကတော့သူကအရေးပြားပေါ့နော်အရေးပြားအနာကျက်မှုကိုလည်းကူညီပေးနိုင်တာဖြစ်ပါတယ်ဒါကြောင့်မလို့ပေါ့နော်တချို့တွေဒီအိယာပူနာတွေဖြစ်တဲ့ဒီအရေးပြားမှဒီအနာတွေဖြစ်တဲ့ဆိုရင်ကျမတို့ကဇင်းပါတယ်ပေါ့နော်ဇင်းအောက်ဆိုက်ပါတဲ့ cream တွေကိုလိမ့်ပေးရတာဖြစ်ပါတယ်ဒါကတော့အဓိကအဖြစ်ဇင်းကပေါ့နော်ဒီအရေးပြားကျန်းမာရေးမှာတထောင်တနေရနေပါဝင်တဲ့အတွက်ဖြစ်ပါတယ်ရှင်နောက်ဒီဇင်းဓာတ်ကအမျိုးသားတွေအတွက်ဆိုလဲအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့အမျိုးသားတွေဒီတုပ်ပိုးပေါ့နော်အရေးသွေးကောင်းမှုဖို့အတွက်ဆိုရင်ဇင်းဓာတ်ပါရတာဖြစ်ပါတယ်။ဒါကြောင့်မလို့ဒီချို့အမျိုးသားတွေအမျိုးမအောင်တာမြုံနေရာမျိုးရှိရဲဆိုရင်ကျမတို့ကဒီဇင်းပါတဲ့အားစေးမျိုးကိုလည်းတောက်သုံးပေးသင့်ပါတယ်ရှင်။ဒါအပြင်ပေါ့နော်ဒီအသက်ကြီးလာတဲ့အခါမှာဒီမျက်လုံးတွေပေါ့နော်မျက်လုံးကနေတစင်းတိမ်နေဖြစ်လာတာမျိုးတွေမျက်လုံးတွေမှုန်လာတာမျိုးဖြစ်လာတာမျိုးတာအဓိကအဖြစ်တချို့တွေကဇင်းတက်နေတာများကြောင့်လည်းဖြစ်နိုင်တဲ့အတွက်ကြောင့်မလို့ဇင်းတက်ကဒီမျက်လုံးကျန်းမာရေးအတွက်လည်းတစ်ဖက်တစ်လမ်းကနေပါဝင်ပါတယ်အဲနောက်ဆုံးအနေနဲ့ဒီဇင်းရယ်ပေါ့နော်အဲကောင်းကျိုးကတော့ तू ကဒီအုံနောက်ပိုင်းမှာဆိုရင်ပေါ့နော် तू ကဟိုမှတ်ညံအားကိုပို့ပြီးကောင်းမွန်စေတဲ့အပြင်နောက်တစ်ဖက်ကတော့ तू ကအိပ်ပျော်မှုကိုလည်းပို့ပြီးတော့ရရှိနိုင်တာဖြစ်ပါတယ်အဲပြီးတော့ဒီစိတ်ကြယောဂကိုလည်းအဲကာကွယ်ပေးနိုင်တာဖြစ်ပါတယ်ရှင်တချို့တွေဒီစိတ်ကြနေတဲ့ဆိုရင်ဒီစိတ်ကြယောဂဆင်းတဲ့အတူပေါ့နော်ဇင်းအားစေးကိုလည်းတွဲဖက်ပြီးတော့တောက်သုံးပေးလို့ရပါတယ်ရှင်အဲဇင်းတက်ကတော့ဒါတွေကတော့ကောင်းကျိုးတွေအများကြီးရှိရယ်ပေါ့နော်ဆိုးကျိုးအနေနဲ့ကတော့ပုံမှန်အဲဆီယမပြောတနည်းဟိုပေါ့နော်80မီလီဂရမ်ကနေ120မီလီဂရမ်ထက်ပုံမတောက်မိဘူးဆိုရင်တော့ဆိုးကျိုးတွေမရှိပါဘူးတော်ရုံဒီ1 short ကဘိုင်းအောင်လာတော့ပဲရှိရဖြစ်တဲ့အတွက်ကြောင့်မလို့ပုံမှန်တနည်းတစ်လုံးတောက်သုံးလို့ရပါတယ်ရှင်ဟုတ်ကဲ့ပါဒီဗီဒီယိုလေးကနေပေါ့နော်ဇင်းရဲ့ကောင်းကျိုးများစွာကိုမျှဝေပေးသွားတာဖြစ်ပါတယ်ရှင်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျမ်းမာချမ်းသာတဲ့မိသားစုပွားလေးတွေကိုပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ရှင်